ါရှင်လူကြိုက်များသောရုပ်ရှင်နှင့်ဗီဒီယိုဇာတ်ကားကောင်းများကိုစင်စစ်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Saint Thee Film and Video YouTube Channel လေးကို Subscribe လုပ်ပြီး Notification ခေါင်းလောင်းလေးနှိပ်ထားပေးပါနော်ရှင်ဘာတီကိုအားလုံးသဘောပေါက်တယ်နော်။ Okay အဲ့ဒါဆိုရင်နောက်တစ်ဆင့်ထပ်ထပ်ပဲ။နောက်တစ်ဆင့်ထပ်မတက်ခင်မှာအောက်ဘကြောင့်မပြောခင်။အောက်ဘဆိုတော့ဘာလဲဆိုတော့အရင်သိအောင်လုပ်ပါဦး။ဆက်စီကအေးအတော်မေးပါဘူးဘေးနဲ့ကတော့။ဒါနဲ့တိတ်ရတာပဲနော်။ဘာကြီးရလဲဟာ။ဒီမှာမရှိမနေစာတင်နေရပါဘာနေယူနေလို့ပါအော်မဘာဆရာကြီးပဲဘာတို့လည်းတည်ဦးပဲဟဲ့ငါမရှိမဲ့စာတင်ကယူနေလို့မဟုတ်ဘာတို့နေမျက်စိမဲမှာတော့ဘူးမရှိတာငါမျက်စိတွေမှာလူပြအများကြီးပဲဘာတို့မှာအများကြီးပဲဟမ်တော်တော်ငါယူလို့ပြောတာအော်မဟာရှိလာရောက်တဲ့ခါကျရင်ဘာတိုင်းဆရာအားနေတော့ဖူးတိုင်းဆရာနေဟာအဲ့တော့ဘာဆရာနဲ့ဒီတော့ဆိုဘူးမရှိတဲ့ချင်းဘာတို့ဒီပေါ်နေပေးလို့လားဟာလေယူရဲဘလန်ချုံလို့နင်းတဲ့လမ်းဘက်မှာဝင်လာတာအဲ့ဒါစီရောပေါ့လားစီဒီရီမာဂျင်ဆောင်လာရင်မထွက်သွားမိတာပေါ့မလားတော့အတခါသူ့ရှုပ်သွားမှာငါသူ့ရှင်းနေရမှာတိ့ဘာလဲလို့မရဘူးအားလုံးငါတင်ရပြီ
တော့ပါရဲ့တခါလေးလိုက်ခဲ့တာသူရှင်းရအောင်မသိတယ်သူကလည်းငါမခေါ်မချင်းလာမအောင်တော့ထားလာမှာကဲဆရာတင်ခဏပေါ်လာအောင်မယ်အားလုံးလက်လေးပါပါညနော်နားပါဆရာရေနားပါဆရာတားလေညလေကောင်းတယ်ဘာလို့ရှင့်ပြဘူးပြောရလဲဆောင်းပြောရတာဘသူမှမဲကြလို့နေတိချင်းတို့ဒီမှာရှိဆောင်ငါအတီးပြီးသားငါလာနဲ့တန်းတွေ့ရအဲ့လိုနေဘာလို့တော့ကြာနေခိုင်းနေကိစ္စငါလုပ်နေရတာအဲ့ဆိုရင်ဟိုမှရပတ်စံရောက်ဟာဟိုမှာလူတွေအရင်များနေတာပတ်စံရောက်ပြောက်တော့ငါလည်းမသိဘူးကျန်တဲ့လူတွေလည်းငါမမဲတော့မမဲနဲ့ဒီတိုင်းပြန်လာတာနေပါပတ်စံရောက်တယ်ပဲထားပါဦးကိုယ့်တဲ့လူကဘာတွေ့ဘာဖြစ်စီရသွားတောက်အောင်ဟုတ်ပါလားအားလုံးကငါရမှာပို့တရားလေးမှာပေါ့နော်ဟဲ့ကွာဟိုနေပစာလို့ငါချက်ယူတော့ရအောင်ဟမ်ငါချက်ယူတော့အဲငါကငါရခိုင်းနေပြီပို့တယ်ကြာအားကြောင့်ငါနေနေချစ်ရခိုင်းခိုင်းအရင်ချူရင်ချူအေးအဲ့ဒါအရင်မချူဟဲ့ဟဲ့အရင်ကြည့်တာကျူရှင်ကိစ္စနော်ကျူရှင်နောက်ကြလို့မဖြစ်ဘူးကျူရှင်သွားတော့တော့ဟဲ့ဟာဟဲ့အေးဘာအခုလည်းလို့ရှိလားနော်နော်မလို့ရောက်မရှိရောပြောရင်လေဘယ်လိုရမလဲငါတင်တာဝယ်လာတာဒါဒီလိုခေါ်လို့အခုစားလို့ပြန်တော့ဟာအဲ့ဒီဆက်လာတယ်ဟုတ်တယ်ဟာဒီစားခိုင်းတော့တယ်နော်ခိုင်းတယ်ဟာဒီစားလို့ပါကဒီတော့ပြည်တယ်ရောက်ခဏလေးလာတော့ကြာပါအရုံးကောင်နေလေရရှောက်သွားနေတာ။ကိုင်းသွားနေဒီနေရာကိုရောက်လာတာ။အဲဒီလမ်းအနေနဲ့လာမယ်ဆိုတော့အစည်းအဝေးကတော့ဆောင်းနေ။ကျောင်းလူသွားကြောင်းလူများ။ဒီခုကငါ့ဥသာကြီးရှိနေတာမလားလို့။ငါဘာလို့။ငါဘယ်လိုကကျောင်းပြဖို့လို့လဲ။အမသိဘူးလေဟာငါတို့ငွေဆောင်ကရောက်လာပြီကတည်းကပြောင်းနေတာ။ရောက်ပါဦးခင်ဗျာ။အေးလေလေအိမ်မှာရှိရဆိုဘာလို့အခုကျောင်းလာတာတော့ကြာ။ဟာအကောင်ကြီးဖုတ်ထက်ကြပါစင်သားကအဲကျွန်တော်နေတိုင်းရှာရင်ရှာနေကျွန်တော်နောက်ကြာအဲရောက်ရောက်ချင်းမှာငါ့ကိုမဆိုးဘူးခွာအင်းနော်တက်လာဒီကနေ့ထားပါတော့ငါတို့ဆောင်းနေခေါ်လဲမရှိပြင်းပါအင်းပါပါဘာလဲပြဿနာဖြစ်တယ်မလားပြဿနာဖြစ်တယ်လဲပြောပြရမဖြစ်ဘူးလဲပြောပြရအောင်မျိုးရံကတင်မျိုးနေပါလားနေပြေကိစ္စမလားဟုတ်ပါတော့ပါရီယာနေတော့လည်းကြောင်းတက်မှာပြောမှာဖိတ်ချင်းရတာ။ကွာမလား။ဟိုကြောင်းနေပိတ်တာကြာလို့လည်းပြန်တက်ပြင်းစီ။မင်းကမြန်ကြောင်းတက်ရတာပြင်းသေးလေးပါလေးနဲ့။မင်းကြောင်းလာတော့တော့မင်းကလည်းပြန်လို့ရှိတယ်။မင်းကလည်းကွာအိမ်မှာလုံးချာမရှိဘူးငါလမ်းမှာအလုပ်ရှိသေးကွာ။လမ်းမှာငါကောင်းကောင်းလေးငါသွားကြည့်ကွာ။ခွတ်တော့ကွာငါတို့ကြောင်းရတယ်တပတ်ကငါရဲ့တင်းနာလေးတောက်ချင်။ငါကောင်းကောင်းလေးလုံးကလည်းတပတ်ကငါရဲ့တင်းနာလေးတောက်ချင်။ဟာကွက်တီပဲ။အကောင်လေးတွေ့ရတော့သွားတယ်တည်ကြတယ်မင်းနဲ့မင်းကောင်မလေးနဲ့ဒီသက်ဘလို့မှတွေ့စရာလမ်းမရှိတော့ဟာမင်းရယ်ကွာဘာလို့လဲဟမ်မင်းစဉ်းစားကြည့်လေငါတို့ကောင်နဲ့ဒီတန်းပြီးရင်တော့ level တစ်ခုတက်တယ်နေ့လည်းမအောင်ညပဲတက်အောင်မင်းဘုရားသွားပြီလေဘုန်းကြီးဝင်ဝင်လိုက်တော့စောစီးငါကလည်းဘုန်းကြီးဝင်ပါလေကွာငါမင်းပဲရှုံးနေလိုက်မင်းဝင်ရလားမင်းဝင်ရနေရမှာမစားလို့ကအာယုံမရအောင်ဟမ်လေမင်းကလေလုံလို့လုံလေငွေစားမပြန်လာတဲ့တိတ်မကြဘူးပေါ့ပါလေဒီစမ်းမှာငွေစားကိစ္စငွေစားမှာပဲထားခဲ့ပြီလေဟာငါတို့ပြောလဲရှေ့ကပြောပြီးသားပြီအခုငါရောက်လာရန်ကုန်ရန်ကုန်မှာငါ့ဘက်ရေးချင်တာစာပဲဟဲ့မမလေးဒီနေ့လေးနဲ့တကြည်ရမလားဟေးဟေးဘယ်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 ဟေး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 ဟ
จ้าไม่ได้เสียงามดีผมไม่บอกว่าเออเสียเราดีเจ้าจะเสียไม่ใช่เลยเราเสียจ้าเราลำบากดีเลยถ้าบอกว่าไม่ใช่เลยဖြစ်ဖြစ်เนาะတို့ចောင်းပြီးတော့တော့မှအချင်းကိုအလားအသာမထားဘဲနဲ့ဒီဒီပလိုမာသင်တန်းလေးမှာတို့ဆုံနေတာဆိုတာဒါကောင်းတဲ့လက္ခဏာပဲဗျဟုတ်လားအဲ့တော့တို့ဝေဆောင်မှာပြောခဲ့တဲ့ပြောနေဒါပြီးသွားပြီเนาะဟဲမီလန်လေးပြီးသွားပြီအဲ့တော့မင်းတို့အပြောရင်ရှော့အခုကျန်စပြီးတော့ဒီပလိုမာကိစ္စခေါင်းထဲထည့်ထားမယ်เนาะចောင်းဆောင်ကအဓိကထားမှာဟုတ်လားโอเคပါဆရာဟုတ်ပါဆရာဆရာဆက်တင်မယ်အားလုံးဆောက်ထုတ်ဒီပါအလုံးလားမင်းမလားခွဲပြစ်လိုက်ပါလေဟာဒီဘလူမင်းလဲရှင်းနားပါမကောင်းတော့ခွဲပြစ်လိုက်တာလို့ပြောတာဘာဖြစ်လို့ခွဲပြစ်လိုက်တာလဲလို့မင်းကျင်သိစိတ်မရှိတော့စိတ်မရှိတော့ဘယ်နဲ့တော့မိန်းမလုတ်တဲ့ကလားယောက်ျားစားဖို့တည်းမနဲ့အစိုးရထားပြီးစားဖို့စားဖို့အကုန်လုပ်ပေးနေရအလုတ်သွားလို့ကိုလုတ်ပေးရတယ်ဆိုလေဟုတ်တယ်ဂူဟာဂေါ့သွားရိုက်တက်တက်တက်ဒီလောက်ကြီးလေဟာမင်းယူလာတဲ့ယောက်ျားဘလူလူသားလို့ဆိုတာမင်းသိလားစီဝါရဲ့သမားကစီဝါရဲ့သမားကသူ့အစ်စ်ဆန်းတဲ့ကြီးရောနေနဲ့ထိုင်တတ်တာဘောင်းကြိုက်နေဆိုတာဘိတ်ဆွေပေါင်းနဲ့ချက်တိုးတာဘိတ်ဆွေတွေချက်တိုးတာလုံငန်းအစ်စ်တိုးတာပြည့်ရလားလုံငန်းအစ်စ်တိုးတာမတိုးတာကျမတို့ရှင်းအုံစီတိုးတာကျမသိဟာငါစားလို့ကငါတို့ကဘာဖြစ်လဲကွာငါပြင်ပါမရငယ်နေရတော့ငါစားလို့ကဆိုတာမင်းကိုကိုအပ်မင်းကိုလည်းတုံးရင်လားတုံးလို့ဖိတ်ပေးတာအာလူလူကြောက်ပါမင်းတို့တလေးကြောက်ဘုံဘုံပါကျူဝီထက်လိုက်ကြောက်နေတာသဘောပပထွေးပုံစံကြီးကြောက်ဆရာကြီးပေါ့အဲ့ဒါကြောင့်မပြောရပါဘောငါအိမ်မနေရမလုံးတော့ပါဘူးလို့ညီကောင်ဟိုနင့်ပထွေးပုံစံဟာနင့်ကိုမောကမကရဂျင်စီမဲ့ပုံစံမျိုးလားအဲ့လိုမျိုးမဟုတ်တာအဲ့လိုမျိုးဟုတ်နေတာမှလည်းငါဘက်ကလုံးချောင်းကာကွယ်လို့ရတယ်အခုခါကြီးကသူပြောပုံဆိုပုံညီကောင်ထားပုံငါ့ကိုကြည့်ပုံချုပ်ပုံညာပုံမှန်မဟုတ်တာအဲ့ဒီကိစ္စကိုနင့်ပြန်ပါဝင်ပြောလားငါ့ကို
ားနဲ့မျိုးဝေဖန်မှုပြောတာမဟုတ်ဘူး။ဒီပြောသလိုနေ့ရက်ပထွေးရဲ့ပုံစံကပုံမှန်မဟုတ်ဘူးဆိုလို့ရှိရင်ကိစ္စတစ်စုံတစ်ခုဖြစ်ခဲ့တယ်။ညမရနေမှာရှိတယ်။ငါတော့ပြောချင်မလို့လေတက္ကသလေးနည်းနည်းတော့စဉ်းစားသင့်တယ်နော်စဉ်းစားရမှာမဟုတ်ဘူးအကောင့်ထဲဝန်ပေါ်နေတယ်ဘူးလုံးမပေါ်သေးဘူးဘယ်ပါအကောင့်ထဲပေါ်လဲငါကူနိုင်ငံခြားမှာပညာသွားတယ်မို့လို့ scholarship ရှောက်ထားတယ်အဲ့ဒါရရနဲ့ငါ lip လုံးဝမနေဘူးဟာနေအဲ့ကိစ္စကနေတော့ထပ်ပေါ့ဆင်မဟုတ်ဘူးနေအဲ့လိုနိုင်ငံခြားကိုထွက်သွားတော့ဒီကိစ္စကြာပြီးသွားဘာဖြစ်ရမှာလဲနေမဲ့ပြောထားတယ်နေကဘသူရပုံမှန်မဟုတ်ဘူးအဲ့လိုပုံမှန်မဟုတ်တဲ့နေ့ရက်ပထွေးကိုနေ့အမင်းနဲ့မျှော်ပြထားခဲ့ပါလား။ငါ့ပထွေးကငါ့မိဆိုပုံမှန်ပဲ။ငါ့အော်တာပုံမှန်မဟုတ်တာ။သူ့ရဲ့ကြီးပုံရှုပုံမျိုးကတမျိုးမှာငါ့ဆိုရင်အိမ်မှာဝမနေစေချင်။အခုငါနိုင်ငံခြားလာထွက်သွားမယ်ဆိုရင်လူတို့ညောက်ကပျော်အောင်ပျော်နေအောင်မှာ။ဘာဖြစ်ငါတို့ကနှုတ်စိတ်မချောက်ဘူး။ဒီနိုင်ငံသွားမယ်ဆိုရင်ဘာမှတော့သိသေးရမို့။ဒီဒီကြားမှာအိမ်ကမလို့နေ။ဒီတော့ကနေအမပေါ့။ဒါပေမဲ့ဒီတော့ကျွန်တော်ကတော့ဖောက်နေတာပဲ要學學你要錄影然後就會把錄完了然後都變了好好那樣的沒影錄給把錄完了一邊到沒你一邊好等你等你去一邊沒話那樣的你要一抓紧我一抓紧你那邊不搞了我不抓紧了不懂了什么ကြာလေအဲ့တော့နင်ကထပ်ပြောခီးသွားခြင်းလေဟွာနင်ကလည်းနင်ဘာတိလို့လဲခီးသွားရဲဆိုလူအစ်စ်ဖြစ်စေဟဲ့ဘာဆိုရင်ငွေဆောင်တစ်ဖက်လောက်တော့လည်းပြန်လဲပြန်လာလို့ပို့ပါနာပဲအဲ့ဒါတော့အဲ့တော့ဘောဟာဒါမှလူညီမလူညီသိစိတ်နေရတာညီပါတဲ့ဟာနင်ကလည်းငါ့ရမှာစင်တင်တဲ့လူတွေလည်းဘူးမှအလုံးမှမရှိအားကျင်းလူရအတော့ငါညှိလို့ရတယ်ဟဲ့ဟန်ဒီရောသူကအားရပဲဘာဖြစ်လို့လဲသူဟာနင်မသိဘူးနော်ဟန်ဒီရလေနိုင်ငံသားသွားပြီးအကြောင်းတမ်းမဲ့ကိစ္စလေလုံးမဟန်ဘူးဘယ်တော့ငါတို့ငွေဆောင်သွားလို့မရပါဘူးဟာဒီကိစ္စကနောက်ဆုံးပဲသူပဲပြောတာဟုတ်ကဲ့အဲ့ဒီမှာအဲ့လိုပဲသူအကြောင်းတက်လိုက်စာကြက်လိုက်နဲ့တင်မဲ့လူစားမျိုးအဲ့လေတာနော်အဲ့ကွန်ပွန်ပဲThank you.
င်းနေမို့ကောင်းတာပဲကို့ခန်းထဲကအကောင်ကိုဖွင့်တာဖွင့်လို့မရဘူးဘာဖြစ်လဲဟာတူဆောင်အဲကောင်တူပိတ်တာပိတ်ပါစေညလည်းဘာပြောဒီမှာလူတွေထိုင်နေလေသူမင်းမြဲမှပိတ်ပေါ့အဲတော့ငါနဲ့ကိုပြောတာဒီဆောင်ပြောင်းမှာမယ်ဆိုတော့ဒီပြောလို့မရဘူးဒီဆောင်ယူနေဆွဲနေဟာဒီမှာနေထားကြနေပြီဟာဘာဖြစ်လဲကွာဘာအိတ်မေပါဟမ်ဒီမှာလမ်းနောက်ရှင်းနေနော်啊公媽媽。哎呦我對我媽媽沒有沒有辦法。媽背我了。21st century knowledge kit age of knowledge လို့ပြောလို့ရတယ်เนาะဒီကကြီးထဲမှာတမီးလို့လောဘကြီးတယ်လို့ပြောလို့ပါတယ် okay အဲ့တော့ဟုတ်ပါပြီဗျတမီးတင်ရင်လည်း second semester ကိုဆရာ head ကြီးရှင်းပြဆောင်းတူဟဲ့ဟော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 ဒီကတော့တော့တရားပါ first semester တရားပါ second semester နော်စာရည်ကြိုပြသိကျင်ပါလို့ဆိုမှမဆိုရတာလာရှင်းပြတယ်။အော်။အင်းတို့နေပါငါတို့မသိအောင်လာပြီးချိန်တင်တယ်ဗောဟာ။ဟာအဲ့လိုလည်းမဟုတ်ပါဘူးကွာ။ငါတို့လည်းတော့ promotion နဲ့ဆောင်ရွက်ပြရတယ်ဆိုဒီစာရည် diploma ရဲ့လုပ်ရည်ကွာ။နောက်နေ့ဆိုတော့ငါတို့တယောက်စောစီလာဖို့လိုပြီးပေါ့။ဘာဖြစ်လို့လဲဆိုတော့တချို့တွေကဒီမှာလာပြီးချိန်တယ်။ဟုတ်တယ်။ Yeah အဲ့လိုလည်းမဟုတ်တော့ချိန်ချင်းနော်ဘာလဲမမဟုတ်လေမင်းရတယ်။နော်ဘာလဲ။ဘာလဲဘာလဲ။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 အဲ့ဒီမျက်နှာအဆောင်မှာစိတ်နေတဲ့မျက်နှာလုံးဝမဟုတ်ဘူးပြောဗမာတာမျက်နှာတွေကစိတ်နေတယ်ပြောလိုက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 ်你一张牌对吧？妈妈，妈妈，你要来碰到你上班嘞？俺今天去老妈。啊，你哪有？哪有？哪里上班？把工作没？工作都过了，你还干吗？队长。哎。你妈来多少天的呀？注意点那车队长，妈妈在路的，俺好队长来好跑路。哦，什么车队长？你好车队长啊？哪有没有车队长？真不错，没队长没队长。ไอ้สัตว์อารมณ์เวซ่าเจ๋งแล้วเสร็จตัวโหไม่เอาดีเจ๋งตัวนี้มาถุยดีจ้ะดีชาบอกแล้วฮะงะติดีชาชิ้นเนี่ยถ่านะไม่รู้ใครชอบติดเหรอชิ้นนี่อ่ะชิ้นลัฟลัฟเอามาเดี๋ยวเนี่ยเอาดีมาลาลงจ้ะโอเคเข้าตาช่างตัวอ๋ออายะช่างตัวไปดูไล่ทางไปไล่ชาเดี๋ยวงะเอาละสายมางะอีตาไล่ชาโอ้ยก็ได้ได้ยอมมาเลยไม่ทราบอ่ะงะเลยเดี๋ยวเนี่ยเนี่ยมึงอ่ะใช่ดิมึงอ่ะอ๋อไอ้เนี่ยตู้เราก็ซ่าเนาะจะได้เหมือนซ่าจังตู้อ่ะดิตู้ส่องดิยังใส่ตู้อ่ะค่ะอ๋อเนี่ยแหละงาอ่ะจะซ่าอยู่เดี๋ยวๆเนี่ยก็ใส่ไปเนี่ยรู้มั้ยเอามาๆเนี่ยมามาแล้วอ่ะตู้อ่ะพอลงไปแล้วอ๋อตู้เนี่ย
ကြတယ်လားမရလက်ခင်မရဖြစ်ဘူးလားနော်လိုက်တော့ဖြစ်တယ်နော်เออฮะตั้วมาตั้วมาเนี่ยเนี่ยเจ้าเนี่ยมันไม่ได้หรอกนี่ยีซ่าเนี่ยอะแหลงลงนี้หรอเจ้าเป็ดเลยนี่ก็ไม่ลงได้หรอกจ้าได้ๆๆตาตาช่องไม่มึงมึงหนีบาเนี่ยฮะถูกต้องแล้วต้วยได้แล้วกูซ่าผุดตาตูนี่ไม่เข้าหรอกแล้วเจ้าที่ซ่ําไม่ได้น่ะจังแกดูเป็นบารุเล่นจริงแล้วเสียผิดเลยมึงเราตังค์เงินเนี่ยซื้อซ่าช่าออกมาน่ะชี้ยี้จังเลยตู้บักก็ตะคายเจ็ดเลยส่วนนี้นี่บักก็เสียกันเปลี่ยนไปเป็ดไปฮะบานะส่วนอ่ะชี้ติในเนี่ยมาชี้อยู่ชี้อ่ะพ่อมานอกถ้าตุ๊ดแท้ทิศาชี้อ่ะหนูจะไม่ตรวจหนูไม่ย้อนหน่อยนี่บาลุตู่เวทันดาผิดเนี่ยงอกมาน้องน้องเนาะน้องเนี่ยอ่ะมาแอบอ่อนเนี่ยอ่ะตู่ดีโลเฉยนี้ด้วยมาเปียงเล่นซ้อมเลยแม่มันไม่หมดเต็มท้องเราเอาเจ้ามาบาไปผิดนี่แหละไม่รู้ตีเอาวิดีโอปริศนาอีกตัวนึงตัวนึงผิดนี่อ่ะฮะนี่เรียนเอาบาผิดนะเล่าไม่ได้จังวะเปล่าซะมาบาผิดนี่เนี่ยแหละงาไม่เปล่าจริงมาอ๋อสอเต็มไม่มีเนี่ยสึกเนี่ยล่ะนี่สึกเนี่ยเหรองานี้ดูขอล่ะดิบาสึกเนี่ยเลยสอนี่เปล่ามาไม่ติดหรอเปล่างาเปล่าไม่ได้หรอแท้ไม่เปล่าจริงပြဿနာတက်နေတဲ့အချိန်မှာငါပြဿနာတွေကထုံမပြချင်ဘူး။ငါမှစိတ်ရဆရာမရှိလေ။အဲ့ဒါပဲတော့ငါတို့ကစဉ်းစားကြည့်တော့။အဲ့ဆိုရင်နင့်ဘယ်ကိစ္စလဲ။အဲ့ဆိုရင်နင့်ဘယ်ကိစ္စလဲ။မဟုတ်ဘူး။ဟာနေ။နင့်ဟာဘာလဲဟာ။အဲ့ဆိုငါတို့လည်းလုံးဝမစဉ်းစားတတ်တော့။ကြပြုတ်ဆက်မှာဟာနင့်ကိစ္စပုပ်ပလင်းစားပြော။ငါအကြောင်းကိစ္စလေ။ငါအကြောင်းကိစ္စ။ငါစကောလာရှစ်ဖြောက်တာဒီချိန်တော့ဆိုကြတဲ့မီးဟာ။အခုဒီဘာမှလည်းမကြသေးဘူး။ဘာပြောညာလည်းမသိဘူး။ဘာပြောလို့ဟန်ကြီး။နေ့ကဘာမှရေးချင်ကိစ္စလည်းမဟုတ်ဘူး။စင်တိရလည်းမျိုးသမီးရေးစားပြတဲ့ကိစ္စဆိုလို့တမျိုး။စစ်တီ။ကဘာပြောလိုက်လဲ။စွတ်တယ်လေ။ဘာလို့ကနေဘာဖြစ်နေလဲလို့စိတ်ပူသွားတာ။ဟုတ်ပါအရင်ကိစ္စဘာမှအရေးချင်ကိစ္စလည်းမဟုတ်ဘူးလေ။အဲ့ဒါဆိုရင်ငါအကြောင်းကိစ္စစင်တိရရေးစားနဲ့ပြတဲ့ကိစ္စတော့ရေးမကြည့်ဘူးဟန်။အနည်းစင်တိရရေးစားနဲ့ပြသွားတဲ့ကိစ္စကသူ့ဘဝတစ်ခုလုံးနဲ့လည်းဆိုင်နေလေ။သူဒီရေးစားကိုလက်ထပ်မယ်ဆိုရင်ငါးချောင်းနဲ့တွေးလာတာလေ။ကိုတုံဝဲဆောင်တစ်ဖက်သွားလိုက်တယ်ပြန်လာလည်းပြတ်သွားတယ်ခုကနင်းစကောလာရှစ်ဖြောက်ထားတာရရမရရနင်းဘာပြတ်သွားမှာမဟုတ်တာဒီခါရှောက်လို့မရလည်းနောက်ခေါက်ထက်ရှောက်လို့ရတယ်ငါပြောတာအဲ့ဒါကိုပြောတာဖက်သွားတော့ဘယ်လေးဘယ်လေးတော့ဒီအောင်ငါနေကျင်တော့ငါသွားတော့ဟဲ့ဟာနေဟဲ့နေရလေဘာမှမကြိမ်မဲ့သေးရောတော်ပြီဟုတ်တာ
ပြောတာပဲသူအဖြစ်ကိုတဲလို့လဲသူစာနဲ့ပတ်တိုင်အထီကိုမခံဘူးခဲ့ပဲချိုးရမှာပေါ့ဒီခွားငါနဲ့တော့တွေ့ဦးမယ်ဟဲ့မလို့ပါနဲ့စီစီဘာလို့ဘာလို့ပြည့်စင်းကိုပြန်စစ်ချင်းလိုက်မလားဘာမှမဖြစ်ဘူးစီတောင်းပြောပါနဲ့ဟာငါတောင်းမှမာရောနော်ဟောပြောပါနဲ့ရောနော်ဒီမပြောလို့ပြောနေပဲငါတို့ခံနေရတာပဲနေ့ဒီဆောင်ပြောင်းမှာလို့ပြောလို့လည်းနေ့ဘလို့မှမပြောင်းဘူးဒီဆောင်ပဲဆွဲနေတော့ပါနော်ပြောပါနဲ့ပြရပြရတိတ်တိတ်တိတ်ညာရှိရပြည့်စင်းဒီမရှိတဲ့စကားကိုအချိန်ကုန်ခပ်ပြီးပြောတာငါနားလည်းနေ
เสียดูโซนเย็นเจนเอาล่ะไอ้หลอต้องจ่ายเงินเงินเนี่ยสารที่เสียเปลี่ยนไปแล้วเสียเปลี่ยนส่วนนี้ไปเอาถูกปะ
တယ်။တယောက်ကလည်းစားတာတော့မတည်ဘူး။တယောက်ကလည်းစားမှာမဟုတ်ဘူး။ဟာစားတာ။ဟာလေ။ဟဲ့။ဟာလေ။ဟာတော့တော့ကြာတာ။တော့တော့။ဟာလေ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 ။ငါတို့ကမခေါ်နိုင်ဘူးပြောနေတာဘာဖြစ်လဲမဟုတ်ပါဘူးငါကိစ္စနဲ့ပါပါငါကငင်းရတယ်ကျော်နေတော့နေတော့ပရတင်းကနေကြောက်ခွန်းတယ်ကြောက်တယ်ပြန်ပြန်ကြောက်ပြလာတဲ့အထိကမဟုတ်ဘူးခေကြောင်ကြောင်တင်းပါလေ။စီဒီယာတကူကိုစိတ်ရှုပ်။ဟန်ဒီယာလည်းတကူကိုစိတ်ညစ်တယ်။တွားပြီးတော့တိုက်ဆိုင်အောင်လို့ပောက်ခွဲကုန်ပါ။ဟာ။ဟာနေရာလည်းဒီလောက်ကြောင်နေတယောက်ဟာစစ်စစ်ခင်နေလာခဲ့ပြီ။အခုကမခေါ်ကြီးလို့မပြောကြည့်လို့မဖြစ်သင့်ပါဘူး။အချိန်လေးကမကြည့်တော့ဘူးတဲ့ဟာ။ဘာအချိန်လေးလဲဟာ။ငါပြောပြီးသွားပြီခင်။စီဒီယာတုံးဆောင်မှာတကူစိတ်ရှုပ်နေတာ။ဟာ။ဟန်ဒီယာလည်းတကူကိုလုံးဝအဆင်မပြေဘူး။အဲ့ငါကတော့တွားပြီးတိုက်ဆိုင်နေငါလို့ခင်ရောငါလို့ဒီအဖွဲမှာငါပြောပောက်ခွဲလာဟာနင်းရလေအပြင်မှာပောက်ခွဲလာရင်အားလုံးကငါ့တငယ်ချင်းတွေကြားရအောင်ရအားလုံးစင်ပြရမယ်ဒီစားအခုဟာပြောင်းပြန်ပြီးဖြစ်လာဟိုမေးပေါ့မေးပေါ့တော့ငါစကားဆက်မိလို့မေးပေါ့ငါလို့ဘာဖြစ်ကုန်လဲဒီလောက်တောက်လျှောက်ချစ်ချစ်ခင်ခင်နေလာခဲ့ယူပါအခုမှဘာဖြစ်ကုန်လဲငါတို့တငယ်ချင်းတွေကဘာမှမဖြစ်ကြဘူး။ဖြစ်နေလား။ငါတို့နဲ့ပတ်သက်နေတဲ့တဝင်းချင်းကပြောင်းလဲကုန်ကြတာ။ငါပြောတာလည်းအဲ့ဟာပဲပြောတာပဲ။ငါတို့ဘေးနားမှာရှိတဲ့ငေါင်းနဲ့အမဲထိတွေ့နေတဲ့ပတ်ဝန်းကျင်တွေကဘလို့ဖြစ်လို့ဆက်ဆံရေးတွေပြောင်းကုန်သွားတာလဲ။ဘုမပြောမယ်ဟာ။နင်တို့ဆိုလည်းနင်တို့ကလည်းအဆောင်ပြဿနာတစ်ခု။ဟန်ဒီဆိုလည်းသူ့ပထွေးနဲ့ပြဿနာတစ်ခု။စင်ဒီယာဆိုလည်းသူ့ရည်သားနဲ့သူ့ပြဿနာတစ်ခု။ငါတို့တွေဘာဖြစ်ကုန်ကြဘလို့ဖြစ်လို့ငါတို့နားလူတွေကငါတို့ကိုပြောင်းလဲကုန်ကြတာတိတ်ဟာမဆိတ်လျှောက်လာဘူးမပြောင်းတော့မရအောင်အဲ့ဆိုဟာမြို့အဆောက်ပြန်လိုက်ဖို့ပြောတယ်နင်းနေနေအချာချာလို့ဆွတီးရတယ်တို့အချာလိုက်ဖို့ပြီးမဲ့လူမရှိဘူးငါအချာလိုက်ဖို့ပြီးမဲ့လူရှိရဲဆိုပြီးတော့ထပ်ပြီးစိတ်ကောက်တယ်အဲ့ဆိုဆွတီးကတော့ပတ်မန်းလေးကိုသင်တတ်တက်ပြောင်းတက်ပါလားဒီလဲအဆောက်ရောက်တော့သူကနားလဲပေါ်လာတယ်ပေါင်းထားတယ်လိုပဲထားခဲ့ရမှာခါလေးသွားတာတပတ်စင်ပဲကြာတာရှင်အခုကလက်နဲ့ရှင်းကြမှာမပြောနေတာရှုပ်လိုက်တော့ဟာလက်လက်
နေပါဦးကျမစကားပြောခွင့်မပေးပါဘူးကျမရှင်ကဘယ်စကားပြောခွင့်မပေးရလဲရွေးချယ်ခွင့်မပေးရလဲစုံဖြတ်ခွင့်မပေးရလဲလဲဘာလို့ရွေးချယ်ဆိုဘာလို့စုံဖြတ်Yeah.
ပိတ်လိုက်တော့ဇာတိကိုပြန်ပြလာဝိရိယနဲ့ကောင်းရတယ်ကောင်းရတယ်ကောင်းရတယ်ဒီလိုပုံစံလေးနဲ့ကျတော့ ID ခေတ်ကိုတိုးကြမှာပါဟုတ်လားပါစာဘုရားတော်ချောတော်ပါတော့မရောက်တော့
ngau ni aku lu, tiaw tu bau di pih ni, ngau ni caw dia mah piaw lu. Ngau ni aku je ni ya, caw sah jaja di sumber ya, bau ni je lah di kuku caw. Ngau ni tahu tu yang mah tu mah pih ni, tu yang mah ni caw. Okay. ก็ยังพี่แค่จะเลยสิยังไม่รู้สิครับพี่บีดเนี่ยเลยมาแค่นี้ไม่รู้เอาไม่รู้เอาอีเมลลงเลยจีแค่นี้ไม่รู้นั่นหรอสุดที่เราไม่รู้เฮ้ยว่าเสียชิ้นเลยของช่องเล่าหนิเนี่ยตัวเนี่ยเราไม่รู้หรอกงานเราผ่านแล้วมั้งตัวเราจริงว่าเราตัวไปไหนเนี่ยวะตัวเราจริงตัวไปไหนเนี่ยจริงปะไม่รู้งานเราไปไหนสิไปไหน ก็บุกเข้ามาเมียเลยว่าตัวจริงตัวไปหรอแล้วพ่อหนูว่าน้ำมั้งล่ะเขาบอกพ่อหนูว่ามั้งท่านนี้เราไม่เนี่ยเขาเดินจากต้องเสด็จตัวเราเราหาที่ดูว่าท่านนี้เห็นในที่จะเป็นท่านแบบจะมาจ้องเห็นจะมาพูดอะไรที่ใช่เราหาดูในเนี่ยสุดที่เราแบบจะมีจ้องเห็นจะทายอ่ะพี่เรามาหาดูให้สุดที่เรามาจ้องเห็นจะเนี่ยพี่เห็นเราไม่ได้ที่จะมาจะสุดที่เบี้ยวว่ามาเราดูเป็นสุดท้ายเข้ามาใช่ไหม ไม่ตัวเราไม่เนี่ยนี่จะมองว่าเขาพี่เนี่ยเป็นคนอะไรอย่างเขาเนี่ยมันอยู่เป็นตัวสุดที่จะพูดเรื่องสุดที่เนี่ยเขาเป็นคนสั้น
ာလို့နှစ်ယောက်ကဟန်နေနဲ့ပုံပြီးတွဲပြင်းမထင်တော့စိတ်ကြီးကသူနဲ့ဟန်နေတဲ့နှစ်ယောက်ရှင်နေတယ်မင်းတို့မင်းတို့မင်းတို့မှာတွေ့ရအဲ့ဒီဘက်မှာပိုရဲတောင်းဆိုင်မဟုတ်ပါဟဲ့အဲ့တော့ဆိုတော့ဟောလဲဘာမှမတတ်တယ်ဒီတိုင်းသာထားလိုက်ဆိုတော့ကြောက်ပြတ်တဲ့စိတ်ချင်မှပြန်တက်လိမ့်မယ ဒီကိစ္စရယ်မောင်းနဲ့တိုင်းပဲတဲ့ကိစ္စရယ်လည်းဟုတ်အင်္ဂါတို့ရတော့
လိုက်ပြီးတော့လုပ်ပေးရတယ်။ဘယ်လောက်ထိလိုက်လုပ်ပေးရလဲငါတို့။ဒါတော့မှသူတို့ရေငါတို့မခေါ်နိုင်မပြောနိုင်ဖြစ်နေတယ်ဆိုတော့ထားရတော့ရအောင်။ညဘာစမ်းလဲ။ဒီကောင်ကလည်းလုပ်ပေးမယ်နေတော့။သူတို့မှတားလဲငါတို့တင်ပြန်ဆက်ပြီးတက်လို့ရတယ်။ဆက်ပြီးဖွင့်ထားလို့ရတယ်။ကျွန်တော်တင်းလာပြီကွာ။ဟုတ်တယ်ဦးချ။မင်းအဲ့လိုတော့လည်းလို့စတဲ့ပြောတယ်ဒီကိစ္စရဲ့နောက်ွယ်မှာငါတို့အားလုံးမသိသေးတဲ့ကိစ္စတခုရှိနေလိမ့်မယ်လို့ထင်တယ်မင်းဘူးတယ်ကောင်းပြီအခုဖြစ်ခဲ့ပြီးတဲ့ကိစ္စတွေငါတို့တခုချင်းပြန်ဆက်သားအောင်ပထမဆုံးဟန်နီဟန်နီမှာသူ့ပထွေးနဲ့ပတ်သက်တဲ့စိုက်ကုန်းတခုရှိတယ်အဲ့ဒီဆိုင်ကိုကြောက်မယ်သူ့ဘက်မှာဖြစ်နေတဲ့ပြဿနာတွေအားလုံးငါတို့ဘက်မှာသာပြီးပောက်ကွဲနောက်ပြီးတော့ switch switch တို့ကလည်းသူတို့အဆောင်ကမိမကြီးနဲ့ပတ်သက်ပြီးတော့ပြဿနာတစ်ခုခုရှိအဲ့ဒီပြဿနာတွေကြောက်သူတို့ဘက်မှာဖြစ်နေတဲ့ကိစ္စတွေအားလုံးငါတို့ဘက်မှာသာပြီးပောက်ကွဲအဲ့တော့အဓိကတည်ရခံငါတို့အားလုံးဒီကတည်းကငါတို့လည်းမဟုတ်ဟန်နီလည်းမဟုတ်စီတီလည်းမဟုတ်ဘူးငါတို့တော့ဘယ်ကြည့်တာဒီအဲ့ဒီချက်တို့မလည်းခံနေမာရီသာကလူတွေတောင်းနေတော့လည်းမလုံးဝထင်ထားဘာလဲကောဘာဖြစ်လို့အဲ့ဒါဖြစ်နေလဲအော်ဒီဖြစ်နေအေးဖြစ်မလားစဉ်းစားတာကလည်းမရှာခက်တာခုနဆက်ပြီးပြောသွားတဲ့အချက်တွေကလုံးဝဆက်ဆက်ကြည့်လို့မရဘူးမဟုတ်သေးဘူးငါတို့ပတ်ဝန်းကျင်မှာရှိနေတဲ့သူတွေအားလုံးတနည်းအရမှာတော့ဆက်ဆက်ပတ်သက်လို့ရှိလို့ရှိတာသူတို့တွေအားလုံးပြောင်းလဲသွားကြတာလေအဲ့ဒီငါတို့မသိသေးတဲ့ကိစ္စကြောင့်မာရုလိုက်ရှာပါမယ်အဲ့ဒီအချက်ကျဆင်းရင်ခုငါတို့တွေကပုံရောက်ကိစ္စကိုအရင်ရှင်းမယ်မဟုတ်ပါဝန်ကြီးမှာရှိနေတဲ့လူတွေအကြောင်းကိုစုံစမ်းပါကျေးဇူးတင်ပါတယ်ဆရာအခုလိုအကြောင်းပြတဲ့စာတွေကိုတရားတော်ကိုဆရာမစားတဲ့အမှန်ကြီးပါဘူး။ဆရာကစားတဲ့ရေလို့ကိုစားတဲ့မိနေ။ဒီနေ့ကတော့ဘယ်လိုလဲ။ခုချပါ။တပတ်တော့ပေါ်ပါလေစား။တည့်တည့်တည့်ရအောင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာ။တပည့်ဆရာကဘုံပေးပြစမ်း။ဒီလောက်ကြောင်းမှကြောင်းစားလာစားဖြစ်နေတယ်ဗျာ။ဘာဖြစ်လို့တလောက်ဒီကြောင်းရည်ပြည့်နေရလဲဆရာပြောစမ်းတပည့်ဟာလေဆရာဆက်ပြီးပြောလို့မရဒီသားစုကိစ္စကမ္ဘာစစ်တပ်
ကဲရောက်လေ။နောက်တစ်ပတ်ဆိုရင် Christmas ရောက်ပြီနော်။အေးဝါ။ဟုတ်တယ်။နောက်တစ်ပတ်ဆိုရင် Christmas ရောက်ပြီ။နောက်အကြောင်းလည်းပြေးရတော့။ level တခုလည်းပြီးသွားပြီပဲနော်။ဟော level တခုတော့ပြီးသွားတာကွာ။ငေါ့တငယ်ချင်းတွေကြားရပြဿနာမပြီးရတော့။မဖြစ်သင့်ဘူး။အဲ့လေစူးစမ်းတာလေကွာသူတို့ပါသူတို့မခေါ်နိုင်မပြောနိုင်ဖြစ်တော့ဘယ်တက်နိုင်မှာလဲအဲ့ဆိုရရောအဲ့နေမှာကနန်းစင်းဝဲနဲ့ခရစ်စမတ်အီးပေါင်းလို့မရဘူးဖြစ်ရင်ဒီတိုင်းလုံးနေကြပဲကွာမတို့တွေဟိုးဖက်ဆီယာចောင်းသားဘွားတွေဒီ9ယောက်တွဲလာခဲ့ကြတာတစ်နှစ်မှမပြတ်သေးဘူးအေးတန်ရုံးစင်ရှိရသူလာလိမ့်မယ်တန်ရုံးစင်မရှိရသူမလာနဲ့ပေါ့ကွာဒါပဲကွာထားလိုက်ပါစမ်းရည်လာမလာရင်ကြည့်ပါအော်ဒီမှာရှိနေတဲ့လူတွေကတော့အားလုံးကမလာကောင်ဖွဲ့ရထုတ်ဟမ်ညာကြာမကြာလားကြာပါလေကွာကြာရရဒါမှမဟုတ်ငါတို့စစ်တီလို့တော့ထမ်းမလို့တော့ငါတို့မသွားတော့ညာမင်းတို့ကဘယ်သူမှမခေါ်ခိုင်းဘူးနော်ကဲကဲတော့ဟုတ်ကဲတော့ကွာဆရာကဲဆောင်မှာတွေ့ပဲအေးပါပါMerry Christmas, Merry Christmas to you, to you all. Merry Christmas, Merry Christmas to you, to you all. Merry, Merry Christmas to you, to you all. Merry Christmas, Merry Christmas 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 to you all.ကျောင်းကျွန်တော်အားလုံးကျေးဇူးတင်ပါဆရာ။ဆရာဆရာမအားတဲ့အချိန်ဆရာနားမယ့်အချိန်လေးကိုဖဲ့ပြီးတော့ကျွန်တော်တို့ဒီကနေ့ဖွင့်ပေးတဲ့အတွက်ကျွန်တော်တို့အားလုံးလိုချင်နေတဲ့ဆောင်းတဲ့ပြည်တွေရတယ်။ပြီးတော့ကျွန်တော်ခုဆိုရင်ဒီပလိုမာတစ်ခုကိုဖြိုးပြီးတော့အားလုံးဆင်နေဖြစ်နေ။ဆရာကျွန်တော်တကယ်ကျေးဇူးတင်ပါဆရာ။ရောက်လာပါဆရာ။ဒီပွဲလေးကကျွန်တော်တို့အားလုံးအတွက်နှုတ်ဆက်တဲ့ပွဲတော်မဟုတ်သေးဘူးဆရာ။ကျွန်တော်တို့ကဒီ level တစ်ခုပြီးသွားပြီ။နောက်ထပ်လေးပဲဒီကိုထပ်ထပ်ကြအောင်ဟုတ်ပါဟုတ်ပါရဲ့ဟုတ်ပါရဲ့ဆရာတင်ပေးပါဦးတင်ပေးပါဦးဟုတ်ရဲ့ဆရာအလကားဒီကောင်ရှော့ပြောနေတာနောက်လည်းမပြောနဲ့ဒီတယ်လည်းဆောင်းဘွားချင်းမသွင်းရဘူးကဲပါကဲပါကဲပါနေသားမအောင်မင်းကငါ့ကိုသာပြောတယ်မင်းအောင်သွင်းပြီဗျာဟာဘာတင်လို့လဲမသွင်းရသေးဘူးလူရင်းသားနေလို့သွင်းတာပြန်လာခဲ့တာကဲပါဆောင်းဘွားချင်းသွင်းမဲ့သူလို့ရှိရင်မင်းတို့မပူနဲ့ဆရာတောင်းဝန်ခံပြီးတော့အားလုံးတွေဆောင်းဘွားချင်းသွင်းပေးမယ်ဟာဆရာဆရာတောင်းဝန်ခံဆရာဆရာဆရာပြောရရဒီနေ့တော့ဝယ်ဖို့ပါဟိုတော့ရောက်မလာဘူးတမန်တော်လာတဲ့နေတော့အဲ့တော့တရားလုံးပါကြည့်ပါဒီလိုကွာဟိုနှစ်ယောက်ကလာမယ်ထင်ပြီးတော့ဟိုတယောက်ကမလာဘူးဟိုတယောက်ကလာမယ်ထင်ပြီးတော့ဟိုနှစ်ယောက်ကမလာဘူးအဲ့ဒါနောက်ဆုံးတော့ဘယ်သူမှမလာပြတော့ဘူးကွာအေးသူတို့လည်းသူတို့ကိစ္စနဲ့သူတို့ရှိကြတော့လေဒီလိုပွဲရုံမလာဘူးအရေးကြီးပါကွာအရေးကြီးတာကသူတို့စာရီရနေကြမှာစာမေးပွဲကိုဝင်ပြီးတော့ဖြည့်ပြောင်ဖြည့်ွားရေးကြည့်တယ်။အဲ့ဒါသူတို့ရဲ့တွေ့လဲဆရာအတိအကျမှားလိုက်တယ်လို့ပြောလိုက်ပါဆရာ။ဒီပွဲရဲ့လည်းရေးကြည့်ရအောင်ဆရာ။ဆရာဆန္ဒကြည့်။ကျွန်တော်တွေအားလုံးကစာမေးမဖြည့်ဘူးချင်းပြန်ပြီးတွေ့ရမှာပေါ့လို့။ရောင်းချောင်းမင်းအားရဆက်မပြောပါနဲ့တော့ကွာ။မတို့ရဲ့ဒီနေ့ပွဲလေးကိုဘယ်သူတွေလာသည်ဖြစ်စီမလာသည်ဖြစ်စီမတို့ဒီပြောဆိုရနေဆက်ပြီးကျင်းပါမယ်။မှန်တယ်မှန်တယ်။ Merry Christmas. Happy Holiday. Happy Holiday. Happy Holiday. မတို့အားလုံး Happy Holiday. Happy Holiday. ဟာ။ Happy Holiday. Happy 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 Happyအော်တော့ဘူးရဲ့ပေါ့။အဟဟိယ။ဟိုတပ်ပေါ်မရိုင်းနေဘူးလေကွာ။မတို့နှစ်ယောက်တော့လုံနေသေးတယ်။နှစ်ယောက်မတို့စုံမရိုက်ကြတာပေါ့။အော်ဘေးကအဲ့ဒီယောက်ကတော့ဖဲ့ပေါ့ကွာ။ခုရှိရတယ်ရိုင်းရအောင်။ဟေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်။ဟေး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 
အဲ့မေးအိတ်ခွက်ပြောအိတ်ခွက်ရယူနေတယ်အဲ့ဒါညလာပြောကိုကမေးသားတော့မပြောအိုက်နေချင်းတာအိုက်နေချင်းတာဟဲ့ဘာဖြစ်လဲဘာဖြစ်လဲဘာဖြစ်လဲဟဲ့ချစ်တော်ဟောတင်တော့ဘာဖြစ်လဲဟဲ့ဘာဖြစ်လဲပြောပါဟာနင်းစက်ကပြောတဲ့စကားကိုငါတို့ကြားချင်တယ်နင်းပြောတော့အလုံးငါတို့ညမျက်စိမှိတ်ပြီးယုံလိုက်ရှင်တယ်စစ်တီတို့ဂျက်စီကာလို့နဲ့ပတ်သက်ပြီးငါတို့တွေရဲ့ရှင်နဲ့ဗတ်တန်တရားတွေဖြစ်နေခဲ့တာကြားတာအဲ့ဒီတန်တရားတွေဒီရင်းကြမှာပို့ပြီးတော့ခိုင်မှာသွားတယ်ခန္ဓာတို့သာရှိုင်းလိုက်တဲ့ဓမ္မကိုကြည့်ပြီးတဲ့အချိန်ငါတို့တွေအားလုံးအရင်ကတော့ပုတ်သွားခဲ့ကြတယ်အဲ့ဒီအချိန်နေဟာငါတို့အားလုံးထက်ပုံပြီးအမှုကြာထူးထူးခြားခြားပြတ်နေတယ်ဒါပါလို့ငါတို့ဒီအချိန်ဒီစကားကိုပြောစိတ်ကောင်းငါတို့အားလုံးကေတခုမသိရချင်းရင်ထဲမှာတော့ပုံမဖြစ
ပြောပြပါမယ်ဆရာ။အဲ့ပြဿနာတွေအားလုံးကဆရာအမိနေကမှုကျွန်တော်တပတ်ပိတ်နေရစားခဲ့တာပါ။အင်းရကျောင်းတပမိတ်လို့ညဘုရင်တက်နေလာနေတတိပေါ်မှာကဲဆိုးချင်းနေနဲ့ကဲကောင်းချင်းနေတပြိုင်နေရလိုက်တနေ့တနေ့ပေါ်စီရကိစ္စမရှိတော့ငင်ကပြောချက်ရှိဆိုရင်ကြောင်းရမှာပြောင်းမှာကြောင်းလာခဲ့မှာမဆက်ချင်မှာတစ်ခုရှိနေတယ်မလုံးဝကြောင်းကောင်းတာနင်ကလည်းကိစ္စပြီးနေပြီလေငါဘာပြီးနေဖြစ်နေတာမပြောပါနဲ့ငါမပြတ်နာဘာပြတ်နာလို့ပါခင်ဘာလို့မရုပ်လို့ပါစရာတော့တည်တက်တူပဲဒီမိဘပတ်စံထန်ဆောင်နေတာလို့ပြောရတယ်စရာI'm sorry.
ไอ้ตัวมันเอาดูจ้ามาเปลี่ยนจ้องมาแล้วนี่ก็มันก็มาคู่จิตเอาดูจ้องมาจ้องมาไอ้สาวเปลี่ยนชักมาชักมาบอกว่าตั้งเห็นจะมาเอาดูฉันนะท่านค่ะไอ้จะไอ้ตัวเห็นจะมาลูกจะเอาจะมาปีนหนึ่งมาตรวจเท่าตอนหนึ่งปีไหนฟิจิเดี๋ยวไอ้สาวไปบอกเปลี่ยนชักอะไรหรอกเยอะเนี่ยอ๋อไอ้สายกันท่าหัวอะท่าหัวกันท่าหัวท่าหัวไอ้สายกันท่าหัวใหญ่หรอต้องเชื่อไหมThank you.
က်စီကဝေးလာဖြောက်တယ်ပြတ်တမိမမတချောဆက်တက်ခဲ့ဆိုင်ကြရတော့မယ်အခုချိန်စွစ်တီနဲ့ဂျက်စီကာနဲ့အလောင်းတမီးမြမဖွက်ထားမယ်ဆိုဆရာတို့လိုက်ပြပေးပါအဲ့ဒါပြီးသွားတော့တမီးအတွက်အကောင်းဆုံးဖြစ်အောင်ဥပဒေပေါက်လဲရတယ်ဆရာတို့ကစီစဉ်ပေးပါဆရာကြီးမနဲ့ကြောက်ကြောက Thank you.
ရှိမနေစင်းတော့ဘူးဆရာဟုတ်တယ်ဘာလို့အားလုံးဘာလို့ကျောင်းလေးစီကိုပြန်ရရအောင်တို့မှာကျောင်းလေးရှိနေသေးတယ်ပေါ့အဲ့ဒီကျောင်းလေးကိုဆောင်ရှောက်ဖို့တို့မှာဝတ္တရားရှိတယ်အဲ့ဒီတော့တို့တို့ဒီအားလုံး ကျောင်းလေးစီကိုပြန်ရစို့ကွာ။တင်းနေ